Okay အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်တို့ drum ကိုလည်း intro line မှာကျွန်တော်တို့ drum ကိုလည်းလုပ်ဖန်တီးပြီးသွားပြီဆိုတော့ကျွန်တော်နောက်တစ်ခုဗာဖန်တီးမလဲဆိုလို့ရှိရင်ကျွန်တော်တို့ bass line ကိုကျွန်တော်နောက်တစ်ခါထပ်ပြီးတော့ဖန်တီးမယ်အဲ့တော့ကျွန်တော်တို့ bass intro ဘိုင်းကိုတွားမယ်ကျွန်တော်ဒီ guitar တွေကိုpiano ပိတ်ထားတယ်ကျွန်တော်into baseline ကိုတွားဖို့အတွက်ကျွန်တော်တို့နာမည်ပေးခဲ့မယ် intro base ဆိုပြီးတော့ကျွန်တော်တို့နာမည်sorry အဲ့တော့ကျွန်တော် intro baseline ကိုတွားမယ်ဆိုတော့ကျွန်တော် intro base ကိုဖြတ်လိုက်မယ်ဒီ baseline ကိုကျွန်တော်3နေရာမှာထားလိုက်မယ်ထားပြီးရင်ကျွန်တော် intro base ကိုပြန်ပြီးတော့ button ကိုပြန်သွားပြောင်းမယ်ပြောင်းပြီးတော့ intro base ကိုလည်းကျွန်တော်4ပါးစာသွားပြီးတော့တီးကြည့်မယ်4ပါးစာထားလိုက်မယ်4ပါးစာထားပြီးတော့ဒီကောင်2ချက်နှိပ်လိုက်မယ်အဲ့တော့ intro base ကိုကျွန်တော်တို့ baseline ဟာကိုကျွန်တော်ပြန်သွားပြီးတော့ real ash မှာကျွန်တော်တို့က baseline ကိုတွားတီးထားတဲ့အတွက်ကျွန်တော်တို့အကောင် piano ကိုခေါ်လိုက်မယ်okay ကျွန်တော်နောက်တစ်ခုထပ်ပြောချင်တာကျွန်တော်ဒီနေရာမှာကျွန်တော် bass တန်ကိုမကြိုက်ဘူးဗျာမကြိုက်လို့ရှင်ကျွန်တော်တို့ပြန်သွားပြောင်းလို့ရမယ်ဒီမှာဆိုရင်ကျွန်တော် bass ဆိုတာလေးရှိမယ် okay အဲ့လိုလဲတွားပြောင်းလို့ရတယ်ကျွန်တော်တို့အဲ့ဒါကျွန်တော်တွားပြောင်းလိုက်ပြီးသွားပြီပြောင်းပြီးသွားဆိုတော့ကျွန်တော် intro bass ကိုတီးဖို့အတွက်ကျွန်တော်နားထောင်ကြည့်ဒူဒီကြောင့်မှာထားလိုက်မယ်เนาะကျွန်တော်အတန်လေးပြောင်းပြီးတော့3မှာထားမယ်โอเคကျွန်တော်တပောက်ပြအောင်ထားအဲ့တော့ကျွန်တော်တို့ဒီမှာထားခဲ့တဲ့ကောင်ဖွင့်ပြီးတော့ကျွန်တော်ဒီ row နဲ့တော့ဒါမှမဟုတ်ဒီတိုင်းထားတော့နော်full လောက်မှာပေါ်တယ်တော့ full မှာထားဒူအဲ့တော့တော့ဒူE minor မှာထားမယ်Okay အဲ့တော့ကျွန်တော်တို့အခုဒီမှာဆိုလို့ရှိရင် real guitar real guitar တော့ဖြစ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင် into baseline ကိုကျွန်တော်အခုထည့်ပြီးသွားပြီထည့်ပြီးသွားပြီးတော့ into baseline ကိုလည်းပြောင်းပြီးသွားပြီဆိုတော့ကျွန်တော်တစ်ချက်တွဲပြီးတော့နားထောင်ကြည့်မယ်ဒူ
โอเคဒါကတော့ကျွန်တော်အခြေခံ base ချာနေလဲပြောပြပါပြီနောက်တစ်ခု base line ကိုကျွန်တော်တန်ဆင်နဲ့လိုက်ပြီးတော့ချတဲ့နေ့ကိုလည်းကောချတဲ့နေ့ကိုလည်းကျွန်တော်ပြောပြပေးပါပြီဆိုတော့အသင်ပြေလောက်မယ်လို့ထင်ပါတယ်